အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘိုင်မြူနစ်အသင်းကဥရောပထိပ်တန်းကလပ်တွေကခိဝင်စားခြင်းခံနေရတဲ့ RB Leipzig ရဲ့နောက်ခံလူဒေးယောဥပမခါနိုကိုခေါ်ယူဖို့သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်။22နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကိုဘိုင်မြူနစ်ဘက်ကပေါင်38တန်းယူရိုအားဖြင့်42.5တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရခဲ့တာပါ။ဘိုင်ယန်ရဲ့အားကစားဒရိုက်တာအဖြစ်ဆောင်ရွက်နေတဲ့ကစားမဟောင်းဆာလီဟာမစ်စစ်ကအတည်ပြုခဲ့တာဖြစ်ပြီးတော့ RMC report ကလည်းဘိုင်ယန်ဟာဥပမခါနိုကိုခေါ်ယူဖို့သဘောတူညီမှုရရှိခဲ့ကြောင်းဖော်ပြခဲ့ပြီးဘိုင်မြူနစ်နဲ့9နှစ်စာချုပ်ချုပ်ဆိုတော့မှာပါ။ Leipzig ကစားမအနေနဲ့ဥရောပကလပ်တွေအများကြီးခေါ်ယူတဲ့ဂျာတွေကဂျာမနီမှာဆက်နေခြင်းတဲ့အတွက်ဘိုင်ယန်ကိုပြောင်းရွှေ့ဖို့သဘောတူခဲ့သလိုအသင်းကထွက်ခွာတော့မဲ့ဂျရိုးဘိုတန်နဲ့ဒါဗစ်အာလဘာတို့ရဲ့နေရာမှာဓာတ်ရိုက်အစားထိုးမှလည်းဖြစ်ပါတယ်။ချိန်ထဲမှာပဲစီးရီးထိပ်သီးကလပ်တွေဖြစ်ကြတဲ့ Juventus နဲ့ AC Milan အသင်းက Chelsea အသင်းရဲ့အဓိကကစားမတစ်ယောက်ဖြစ်တဲ့ Hakan Ziyech ကိုခေါ်ယူဖို့လုပ်နေပါတယ်။နီးပြသစ် Thomas Tuchel လက်ထက်မှာပုံမှန်ကစားခွင့်မရဘဲရုန်းကန်နိုင်ရပွဲရှိတာကြောင့် Chelsea ရဲ့ကစားမကိုအီတလီထိပ်တန်းကလပ်တွေကစောင့်ကြည့်နေတယ်။လက်ရှိနေထားရ Thomas Tuchel ကလည်း Hakan Ziyech ကိုတိတ် fancy ဖြစ်ပုံမရတာကြောင့်သူ့ကိုအငှားချရင်ချမချရင်ရောင်းချဖို့ထိစဉ်းစားထားတယ်ဆိုပြီးတော့မေဒါသတင်းစာမှာဖော်ပြထားတယ်။ဒါကို Juventus နဲ့ AC Milan အသင်းတွေကသူ့ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့ Chelsea အသင်းကြီးကနေရယူဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ်။ချိန်ထဲမှာပဲ Chelsea ရဲ့အဓိကကွင်းလင်ကစားမတစ်ယောက်ဖြစ်တဲ့ Jorginho ကိုလည်း Inter Milan ကခေါ်ယူဖို့ကြိုးပမ်းနေသလို Thomas Tuchel ကလည်း Christian Eriksen ကိုစိတ်ဝင်စားနေတယ်လို့ဆိုပါတယ်။ Eriksen ကို Thomas Tuchel က Paris Saint-Germain မှာရှိစဉ်ကတည်းကစိတ်ဝင်စားခဲ့ပူးတာဖြစ်ပြီးတော့ Inter Milan အသင်းနဲ့အလဲလှယ်ပြုလုပ်ဖို့ကြိုးပမ်းနေတာပါ။ Jorginho ကို Christian Eriksen နဲ့အလဲလှယ်ပြုလုပ်ရမှာ Chelsea ဘက်ကယူရို30အလိုက်တောင်းဆိုထားတယ်လို့သတင်းတွေမှာဖော်ပြထားသလို Inter Milan ကလည်းသူတို့ရဲ့ကွင်းလယ်ကစားမကိုရောင်းချချင်တာကြောင့်ဒီပြောင်းရွှေ့မှာအပူထပ်ပေးရမယ့်ငွေကြီးကိုထပ်ပြီးညှိနှိုင်းသွားပွဲရှိသလို Thomas Tuchel ကတော့ Jorginho နဲ့ Eriksen ကိုလဲချင်နေတယ်လို့ဖော်ပြထားပါတယ်။ချိန်ထဲမှာပဲဘာဆိုနာအသင်း Bayern Munich နဲ့လက်ရှိ Manchester City ရဲ့နီးပြဖတ်ဂွာဒီယိုလာကသူကင်တွယ်ခဲ့တဲ့ကလပ်အသင်းတွေထဲမှာ Man City ဟာသူ့အတွက်နိုင်ပွဲ ratio အကောင်းဆုံးအသင်းဖြစ်မှတ်တမ်းတွေမှာဖော်ပြနေပါတယ်။ Guardiola ဟာ Barcelona နဲ့ Bayern Munich တွေမှာအောင်မြင်မှုရရှိခဲ့ပြီးတော့ထိပ်တန်းအဆင့်ရှိတဲ့နီးပြတစ်ယောက်ဖြစ်လာခဲ့လို့ Barcelona မှာ83%, Bayern Munich အသင်းမှာ82%နဲ့လက်ရှိ Manchester City မှာတော့နိုင်ပွဲ ratio အကောင်းဆုံးဖြစ် Barcelona အသင်းနဲ့ Bayern ကိုကျော်ပြီးတော့ Guardiola ကစွမ်းဆောင်ထားတာပါ။ Guardiola ရဲ့ Man City ကသူ့ရဲ့ကလပ်ဟောင်း Barcelona နဲ့ Bayern တို့ကိုကျော်ပြီးတော့ပြိုင်ပွဲစုံ15ပွဲဆက်နိုင်ရတဲ့ England Premier League ကအင်္ဂလိပ်ကလပ်အသင်းတစ်သင်းအဖြစ်ပါမှတ်တမ်းဝင်စံချိန်တင်ခဲ့တာပါ။တခါ January ကာလအတွင်းမှာပဲရွေးချယ်ခဲ့တဲ့ Premier League ရဲ့တလတာအကောင်းဆုံးဆုတွေကိုရွေးချယ်ရမှာတော့ Manchester City ရဲ့နီးပြဖတ် Guardiola နဲ့ကွင်းလယ်ကစားမIlkay Gundogan တို့ရရှိခဲ့ကြတာပါ။ Gundogan ဟာပြီးခဲ့တဲ့ January ကာလထဲမှာအကောင်းဆုံးဂိုးသွင်းစွမ်းရည်ပြခဲ့သလို Man City ရဲ့အရေးပါတဲ့နိုင်ပွဲတွေမှာအခရာကျခဲ့သူပါ။ Guardiola ကလည်း January ကာလအတွင်းမှာကံသမျှပွဲတွေအားလုံးကိုအနိုင်အောင်စွမ်းဆောင်ထားသလို Man City ကိုလည်းနောက်ဆုံး Premier League 10ပွဲဆက်အနိုင်ရအောင်စွမ်းဆောင်ပေးခဲ့တာကြောင့်အကောင်းဆုံးနီးပြနဲ့ကစားမဆုကို Manchester City ကကြီးရရှိခဲ့တာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲ Real Madrid ရဲ့တိုက်စစ်မှု Karim Benzema ကစာချုပ်သက်တမ်းကုန်ဆုံးမှုကတဖြည်းဖြည်းနဲ့နီးကပ်လာတဲ့2022မှာစာချုပ်သက်တမ်းကုန်ဆုံးမဲ့သူကို Real ဘက်ကသက်တမ်းတိုးစာချုပ်ချုပ်ဆိုဖို့မတိကျတဲ့အချိန် Benzema ကိုယ်တိုင်ကသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ Lyon ကိုပြန်သွားပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတယ်။ Real မှာဆက်နေခြင်းပေမဲ့တကယ်လို့များကလပ်သင်းဘက်ကအသက်30ကျော် policy ရကစားမတွေကိုတနေ့ချင်းစီချုပ်ဆိုမဲ့စာချုပ်ကြောင့်သူ့အနေနဲ့မရရကြောင်းနဲ့လီယွန်ကိုပြန်သွားပွဲရှိရလို့သတင်းတွေမှာဖော်ပြထားတာပါ။ Real Madrid အသင်းကတော့ Real ဒီအပြောင်းရွှေ့ကိုအဓိက target ထားနေတဲ့အချိန်နောက်ခံလူစာချုပ် Ramos ရဲ့နေရာမှာအစားထိုးမဲ့သူကိုကြည့်နေတယ်။ဒါပေမဲ့အလာဘာကိုခေါ်ဖို့လုပ်နေပေမဲ့သူ့ရဲ့လောက်ခလာစာအမ်တန်များတာကြောင့် Real ဘက်ကအခြားနောက်ခံလူတစ်ယောက်ကိုစောင့်ကြည့်နေတယ်။သူတို့စောင့်ကြည့်နေသူက Sevilla ရဲ့နောက်ခံလူခွန်ဒေးပါအသက်22နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူကို Real ဘက်ကစောင့်ကြည့်နေပေမဲ့ Sevilla ကယူရို80ဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲ Barcelona အသင်းကလည်းဗန်နိုင်းဆိုင်ရာအခက်အခဲတွေရင်ဆိုင်နေရတဲ့အချိန်လက်ကျန်ရာသီမှာသူတို့ရဲ့ကွင်းလယ်ကစားမ Philippe Coutinho ကိုမသုံးဖို့စဉ်းစားနေပြီလို့ဆိုလိုက်ပါတယ်။ Coutinho ဟာလက်ရှိမှာတော့ဘာဆိုနာအသင်းနဲ့
လက်ကျန်ပွဲစဉ်တွေထဲမှာကစားခဲ့ရင်ဟိုပဲလီဗာပူးအသင်းကိုနောက်ထပ်အပိုစုချင်းငွေယူရို9သန်းပေးရဖို့ရှိတာပါလီဗာပူးအနေနဲ့ကိုတင်ညိုကိုရောင်းချခဲ့စဉ်ကထည့်သွင်းထားတဲ့စုချင်းငွေအရာဘာဆိုနာအသင်းကကိုတင်ညိုကိုနောက်ထပ်9သန်းလီဗာပူးကိုပေးချေရမှာဖြစ်တာကြောင့်ဒီနေ့ရာသီကုန်မဲ့လက်ကျန်ပွဲစဉ်တွေအားလုံးကိုမသုံးဖို့စဉ်းစားထားပြီးဖြစ်တယ်လို့ဆိုပါတယ်ချိန်ထဲမှာပဲဘာဆိုနာဥက္ကဋ္ဌယာဒူးကိုဝင်ရောက်ရှင်ပြိုင်နေတဲ့ဗစ်တာဖောင်ရဲ့အားကစားဒရိုက်တာအဖြစ်ဆောင်ရွက်ဖို့ရှိနေတဲ့လိုပတ်စ်ကတော့သူတို့အနေနဲ့မန်ချက်စတာစီးတီးရဲ့နောက်ခံလူအရစ်ဂါစီယာကိုခေါ်ယူဖို့ကြိုးပမ်းမှုကအဆင်မပြေဖြစ်ခဲ့တာကနောင်တရလာပွဲရှိတယ်လို့ဆိုပါတယ်ချိန်ထဲမှာပဲဖတ်ဂွာဒီယိုလာရဲ့အဓိကတိုက်စစ်မှုဖြစ်တဲ့ဆာဂျီယိုအဂွဲရိုကိုလည်းသူတို့ကကြိုးပမ်းလျက်ရှိနေကြောင်းနဲ့ဒီစားမ2ယောက်ကိုတော့နွေရာသီမှာအလွတ်ပြောင်းရွှေ့ကြည့်နေရနိုင်ဖို့သူတို့ဘက်ကဆက်ပြီးကျိုးပန်းသွားပွဲရှိတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ရဲ့အဓိကကွင်းလင်ကစားမှာဖောပါရဲ့အေဂျင့်ဖြစ်သူမီနိုရီယိုလာကတော့နွေရာသီမှာအသင်းကထွက်ခွာဖို့ဆက်ပြီးကျိုးပန်းလျက်ရှိတယ်လို့ဆိုပါတယ်ဖောပါရဲ့အေဂျင့်ဖြစ်သူကဂျူဗန်တက်စ်ကိုပြောင်းနိုင်ဖို့ကိုအရှိန်ဟုန်မြင့်ကျိုးပန်းလျက်ရှိနေကြောင်းကစားမကိုယ်တိုင်ကတော့ယူနိုက်တက်မှာပျော်ရွှင်တယ်လို့ဆိုထားပေမဲ့သူ့ရဲ့စာချုပ်ကလည်း2022ထိကြန့်ရှိနေသေးတာဖြစ်တယ်ဆိုတော့ဂျူဗန်တက်စ်ကသူ့ကိုခေါ်ယူဖို့ထက်ကစားမအလဲလေဒါမှမဟုတ်ရှင်အခြား option တစ်ခုနဲ့ခေါ်ဖို့လုပ်တဲ့အချိန်မီနိုရီယိုလာကတော့ဖောပါကိုယူနိုက်တက်ကနေထွက်ခွာဖို့ထိကြိုးပမ်းနေတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ကတော့လက်ရှိမှာနော်ဝစ်စီတီရဲ့နောက်ခံလူမတ်အာဝွန်ကိုလည်းခေါ်ယူဖို့လုပ်နေပါတယ်22နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကိုဝန်ပစာကာရဲ့အရန်အဖြစ်သူတို့ဘက်ကထားဖို့လုပ်နေတယ်လက်ရှိမှာတော့သူတို့ရဲ့နောက်ခံလူဒီကိုဒိုလိုကိုအေစီမီလန်ကိုအငှားချထားတဲ့အချိန်မီလန်ကသူ့ကိုအပိသက်ဝယ်ယူဖို့ရှိတယ်ဒါကြောင့်အုံချလို့ရမယ့်ငွေကြီးနဲ့မတ်အာရွန်ကိုနော်ဝစ်ရှီကနေအရာခေါ်ယူဖို့ယူနိုက်တက်ကကြံစီလျက်ရှိတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ဟာဘိုးနောက်ခံလူအတွက်ကိုလည်းကစားမတွေကိုစောင့်ကြည့်နေစေဖြစ်တယ်လက်ရှိမှာတော့အက်စတွန်ဗီလာအသင်းရဲ့နောက်ခံလူထိုင်ရိုမစ်နဲ့စပိုတင်ဘရာဂါရဲ့နောက်ခံလူဒေးဗစ်ကာမိုကိုလည်းစိတ်ဝင်စားနေတယ်ဒီကစားမတစ်ယောက်လုံးကိုယူနိုက်တက်ကစောင့်ကြည့်နေတာကြာပြီးတော့ဆိုရှာကိုရိုင်ကသူတို့နှစ်ယောက်ကိုစိတ်ဝင်စားလျက်ရှိနေပြီးတော့ရီယာဒီမှာခေါ်ယူနိုင်ဖို့ကြိုးပမ်းပေါ်ရှိတယ်လို့ဆိုပါတယ်အာဆနယ်အသင်းကလည်းလက်ရှိမှာဆောက်ရဒီကာလာတုန်းကဘာဆိုနာကထွက်ခွာဖို့ကြိုးစားခဲ့တဲ့ရီကီဘုရှ်ကိုခေါ်ဖို့လုပ်နေခဲ့တယ်လို့ဆိုခဲ့ပါတယ်အာဆနယ်ဟာရီကီဘုရှ်ကိုရရှိဖို့ကြိုးပမ်းခဲ့ပေမဲ့အဆင်မပြေဖြစ်ခဲ့ပြီးကစားမကိုရိုင်ကလည်းဘာဆိုနာမှာဆက်နေဖို့ဆုံးဖြတ်ခဲ့လို့ရီကီဘုရှ်ကိုခေါ်ယူဖို့အစီအစဉ်ပြတ်သွားခဲ့တယ်လို့ဆိုပါတယ်ချိန်ထဲမှာပဲအာဆနယ်အသင်းကတော့လူငယ်ကစားမလေးဘာလန်ကန်ရဲ့စာချုပ်ကိုလည်းစာချုပ်တစ်ချုပ်ဆိုနိုင်ဖို့မျှော်လင့်လျက်ရှိနေတယ်မီကေအာတီတာအနေနဲ့အသက်19နှစ်အရွယ်ရှိတဲ့လူငယ်တိုက်စစ်မှုဟာယာဒီကိုမှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့သူ့ကိုအသင်းမှာဆက်ထားနိုင်ဖို့ကြိုးပမ်းလျက်ရှိသလိုအာတီတာကိုယ်တိုင်ကစီယုံလျက်ရှိနေပြီးတော့အနာဂတ်မှာပုံမှန်ကစားခွင့်ပေးဖို့ကိုပါစဉ်းစားထားပြီးတော့စာချုပ်တစ်ချုပ်ဆိုနိုင်ဖို့ကိုကြိုးပမ်းနေတယ်လို့ဆိုပါတယ်လီဗာပူးအသင်းကလည်းပြီးခဲ့တဲ့ယာတီတုန်းကခြေစွမ်းပြခဲ့တဲ့ဝတ်ဖိုရဲ့တောင်ပန်ကစားမအစ္စမာလာဆာကိုခေါ်ယူဖို့လုပ်ခဲ့တယ်စက်တင်ဘာလတုန်းကမိုင်လာဆာနဲ့လီဗာပူးတာဝန်ရှိသူတွေကြားသဘောတူညီမှုရခဲ့တဲ့အကြောင်းကိုကစားမရဲ့အေဂျင့်ဖြစ်သူကထုတ်ဖော်ခဲ့တယ်နောက်ဆုံးမှာတော့လီဗာပူးဘက်ကဆုံးဖြတ်ချက်ပြောင်းပြီးတော့မိုင်လာဆာကိုခေါ်ယူဖို့ညှင်းဆန်ခဲ့တယ်ဆိုတဲ့သတင်းတွေကိုအေဂျင့်ဖြစ်သူကပြန်လည်ထုတ်ပြန်ပြောကြားခဲ့တာလည်းဖြစ်ပါတယ်တခါဇက်နစ်ပီတာစပက်အသင်းမှာကစားနေတဲ့လီဗာပူးရဲ့နောက်ခံလူဟောင်းဒေးယန်လော်ဗရန်ကတော့သူ့ရဲ့အသင်းပေါ်လည်းဖြစ်တဲ့သူ့ရဲ့အခင်ဆုံးတငယ်ချင်းဖြစ်တဲ့မိုဆာလက်တယောက်ကလပ်အသင်းမှာအချိန်တော်ကြာဆက်ကစားလိမ့်မယ်လို့သူကယုံကြည်လျက်ရှိနေကြောင်းဆိုလိုက်ပါတယ်ဆာလက်ကိုတော့ဥရောပထိပ်တန်းကလပ်ဒီအပါဝင်ဘိုင်မြူနစ်အသင်းကလည်းစိတ်ဝင်စားနေတဲ့အချိန်မိုဆာလက်ရဲ့အနာဂတ်နဲ့ပတ်သက်ပြီးကျွန်တော်အမြင်တော့သူဟာတေချာပေါက်လီဗာပူးမှာပဲဆက်ကစားသွားဖို့ရှိလို့လီဗာပူးကနေထွက်ခွာသွားဖို့အစီအစဉ်မရှိဘူးလို့ဆိုတာပါတခါအက်တလက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုဒီဂိုကော့စတာကတော့အသင်းကထွက်ခွာသွားပြီးကြတဲ့ကအသင်းတစ်ရှာဖို့ခန့်နေတဲ့အချိန်ဘရာဇီးကိုပြန်ဖို့လုပ်နေပါပြီ32နှစ်အရွယ်ရှိတဲ့ကော့စတာကိုဘရာဇီးကလပ်ပါမီယက်စ်ကသူ့ကိုခေါ်ဖို့လုပ်နေတာပါဘရာဇီးမှာကစားမပွားစတင်ခဲ့တဲ့သူ့အနေနဲ့ဘရာဇီးကိုပြန်သွားဖို့စီစဉ်နေလို့သူ့အနေနဲ့ဘရာဇီးကလပ်ဖြစ်တဲ့ပါမီယက်စ်ကိုရွေးချယ်ဖို့လဲဆုံးဖြတ်ထားတယ်လို့ report တွေမှာဖော်ပြထားပါတယ်ဂျိုဆေမော်ညိုကတော့လက်ရှိမှာရလက်ပိုင်းနေဆိုးဝါးမှုကြောင့်စပါနီးပြဖြစ်ထုတ်ပယ်ခံရဖို့ရှိတယ်လို့သတင်းတွေမှာတက်နေတယ်ဒါပေမဲ့စပါရဲ့ဥက္ကဋ္ဌဖြစ်သူဒန်နီယယ်လီဗီကတော့မော်ရီညိုဟာရလက်ပိုင်းနေဆိုးဝါးနေပေမဲ့ကလပ်အသင်းကိုအတိုင်းအတာတစ်ခုတည်းတိုးတက်မှုရအောင်စွမ်းဆောင်ပေးထားလို့ထွက်ပေါ်နေတဲ့သတင်းတွေကိုညှင်းဆန်ထားပြီးတော့သူ့ကိုထုတ်ပယ်သွားမှာမဟုတ်ဘူးလို့ဆိုလိုက်တာပါထော်တနမ်ဟော့စပါရဲ့တောင်ပန်ကစားမဖြစ်တဲ့ရိုင်ယန်ဆက်စီညိုကတော့စပါအသင်းကနေအပီးတိုင်ထွက်ဖို့ဆုံး
ဆုံးဖြတ်နေပြီလို့ဆိုပါတယ်ဂျာမန်ကလပ်ဟိုဖန်ဟေးမှာအငှားသွားကစားနေတဲ့ဆက်စီညိုကိုတိုင်ကမော်ရီညိုရဲ့အသင်းမှာအနာဂတ်မရှိလို့အသက်20ရွယ်ရှိတဲ့သူကိုတိုင်ကအနာဂတ်အင်္ဂလန်လေဝေးစီအသင်းမှာပါဝင်ကစားနေတာကြောင့်စပါအသင်းကိုဆုံးခွာဖို့ဆုံးဖြတ်ထားတယ်လို့ဆိုတာပါတခါဂျူဗန်တက်စ်ကနီးပြအန်ဒရီဖီယာလိုကတော့သူ့အသင်းမှာတခြားကလပ်တွေတဲ့အာသာချက်တစ်ခုရှိတယ်ဆိုတော့ကိုသူထုတ်ဖော်ပြောကြားလိုက်တယ်အဲ့ဒါကတော့သူ့မှာထိတ်တန်းဆင်းရှိတဲ့ဘိုးနောက်ခံလူ၄ယောက်ထိရှိတယ်လို့ဆိုတာပါအသင်းကောင်းဆောင်ခီလီနီဘူနီချီဒီမဲဒီလစ်နဲ့တခြားဘိုးနောက်ခံလူပြည့်ကစားနိုင်တဲ့ဒန်နီလိုလိုကစားမတွေကိုပိုင်ဆိုင်ထားတဲ့အတွက်သူ့အသင်းမှာခန်းစစ်သမားကောင်းတွေကသူ့အသင်းရဲ့အောင်မြင်မှုရဖို့အတွက်အဓိကခရာကြတဲ့သူတွေဖြစ်တယ်လို့သူကချီးကျူးလိုက်တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုရင်တော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ